ယောဂကုသစိတ်ဆွမ်းအားဖြင့်စိတ်ဆွမ်းအားကယောဂကုသပေးနိုင်တယ်ဒီကနေ့ခေတ်ပညာကလည်းဒါကိုလက်ခံထားတယ်ဘုရားမြတ်စွာရဲ့ပိဋကတ်သုံးပေနိဂေငါးမြတ်တစ်ခဏဘောင်းရှစ်တောင်းလေးတော်ရှိတယ်တရားတော်တွေထဲမှာလည်းပဲတရားဓမ္မကိုနာယူပြည့်ခြင်းဖြင့် စိတ်ကအင်းကြီးပြီးတော့ယောဂပြောင်းသွားတဲ့ဇာတ်လမ်းတွေရှိတယ်နော်မှန်ပါဗျာစိုက်ကိုသရပီလို့ခေါ်တဲ့စိတ်ဆွမ်းအားတစ်မျိုးနဲ့ယောဂပြောင်းအခုစားသေးတယ်စေယောဂကုတဲ့ဆရာတော်တွေကိုစိုက်ကီယာထရစ်စေယောဂအတွက်ဒစ်ကရှင်လုပ်ပေးတဲ့ပုဂ္ဂိုလ်တွေစိုက်ကိုသရပစ်လို့သူတို့ခေါ်ကြတာပေါ့အခုခေတ်မှာလည်းနော်မှန်ပါဗျာ ဒါခုမှပေါ်လာမဟုတ်ဘူးဘုရားမြတ်စွာဘုရားမြတ်စွာတတ်တဲ့ဘုံကရောဂါနဲ့ပတ်သက်ပြီးဘုရားမြတ်စွာတတ်တဲ့ယောဂါဆိုတဲ့နေရာမှာစေယောဂါတွေမကဘူးခန္ဓာကိုယ်ယုတ်ခန္ဓာကိုယ်ပေါ်မှာဖြစ်တဲ့ယောဂါကိုပင်စိတ်ဆွမ်းအားနဲ့ကုစားကြတာတွေရှိတယ်အလုံးအသိများကြတာကြည့် ပမာလီရွေးရည်တည်တယ်နေမကောင်းတဲ့အခါကျတော့ဘုဆင်တုံနာရင်ယောဂကင်းတယ်ယောဂပြောက်တယ်ဆိုပြီးတော့သံဃာတော်တွေကြင့်ပြီးပြီးတော့ဘုဆင်တုံတွေပါလိမနာကြဘူးလားနားနေတော့ဒါစိုက်ကိုသရပီပဲဘုဆင်တုံနာရတဲ့ယောဂပြောက်တယ်ဆိုပြီးတော့ယုံကြည်ခြင်းနဲ့ဟုတ်တယ်ဘုရားမြတ်စွာဘုရားတော်က လေဝေယံဖြစ်တော်မူတဲ့ဒုတိယသာဝကရှင်မောဂ္ဂလံမထေရကြီးယန္တာဆိုတာလဲသွေးနဲ့သားနဲ့ကိုယ်ဆိုတော့ယောဂဖြစ်တဲ့အခါဖြစ်တာအဘူဝေယံဒါလေးပါးမကြီးများရည်တဲ့ဒါယောဂဝိရဏဖြစ်နေရှင်မောဂ္ဂလံကြီးမကြမ်းမမာယောဂဝိရဏဖြစ်နေတဲ့အခါကျတော့မြတ်စွာဘုရားကိုယ်တိုင်ကြွပြီးတော့ဘုဇင်ခွန်တပါတရားကိုဟောကြားပြီး ရှင်မောဂ္ဂလံကတေယုတ္တိမြတ်စွာဘုရားဟောကြားတဲ့ဘုဇင်ခွန်တပါးဒီတရားကိုနာရင်နာရင်နဲ့စိတ်တောက်เสียမလို့ယောဂတွေကုန်ပြောက်သွားတယ်ဆိုတာပြောက်သွားတာမှတခါလဲပြောက်တာလဲနောက်ထပ်မပေါ်ဘူးဒီယောဂမျိုးဒီပြေယောဂတော့ဘုန်းကြီးပေါ်မှာပေါ့နော်အခုခုလိုက်တဲ့ယောဂကတော့တခါလဲပြောက်သွားခုခေတ်ပြောတဲ့ဈေးဝါးတွေမှာ side effects B-trap ဆိုလို့ခေါ်တဲ့ဆိုက်ဘက်တင်များနော်အခုခေတ်ဆင်းပညာရတဲ့အတိအကျကြီးပဲဥလဲ့လာတော့ဆိုရင်ကဘာဥကဆင်းပညာပဲဥလဲ့လာတဲ့ Harvard Medicine ဆိုပြီးတော့နော်လွယ်မြတ်သစ်ပင်ဆေးဘက်ဝင်လွယ်မြတ်သစ်ပင်ဒီဘက်ကိုလှည့်ပြီးတော့အဲ့ဒီကနေယောဂပြောင်းတဲ့နေ့ကြီးကုစားရှာဝေသူတေသနာလုပ်လို့ဒီနေ့ခု ပြန်လေးပြီးတော့노ထတာပြီးခေတ္တချင်းစားတာပါဘာဖြစ်လို့လဲဆိုရင်ကမိကနဲ့ဖော်ဆက်ထားတဲ့စေတွေကဆိုက်တဲ့ပတိကများဒီယောဂါတော့ပြောင်းအောင်ကုသပါရဲ့နောက်ထပ်ယောဂါတစ်မျိုးသွားပြီးတော့ပေါ်လာပြန်တယ်ဆိုတော့ဒီယောဂါပြောင်းနောက်ထပ်ယောဂါပေါ်နောက်ထပ်ပေါ်လာတဲ့ယောဂါတစ်ခါစေတစ်မျိုးနဲ့ကုရပြန်အဲ့ဒီစေတစ်မျိုးကတခါနောက်ထပ်ယောဂါအသိကိုမွေးဖွားလိုက်ပြန်ရင် ဒီယောဂါတော့ပြောင်းသွားပြီးနောက်ထပ်ယောဂါတစ်ခုပေါ်လာပြန်ဒီလိုနဲ့ဂျာအေးသူမေရိုက်ဆိုတဲ့တခြင်းလိုပဲဝိုင်းဘတ်ဘတ်ဒူဝေဝေဖြစ်နေတဲ့ဆုံးကမဆုံးနိုင်တော့ဘူးဟုတ်လားမှန်ပါဗျာအေးဘုရားမသာသီရောစင်းနေဘုရားမသာဝေသီရောစင်းနေနေနဲ့ယက်စွာဘုရားရဲ့စိုက်ကိုသရဖီဆိုတာကိုလည်းမေ့ထားဖို့မသိနေဘူးပေါ့ ယေရှုဗျာမြတ်တဲ့ဆိုက်ကိုသရပီဆိုတာဒီအခေါ်နဲ့မဟုတ်ပေမဲ့လို့ခန္ဓာကကိုယ်နဲ့ခန္ဓာမှာဟောလို့နာကြားလိုက်ရလို့ယောဂပြောင်းသွားတယ်ဆိုတာစိုက်ကိုသရပီပဲထားနော်မှန်ပါဗျာစိတ်ကယေးရာကိုပြုပြင်ပြောင်းလဲပေးတယ်ယောဂဗေဒနာပြောင်းတယ်တဲ့ရှင်မောဂ္ဂလံယောဂပြောင်းသွားတယ်ရှင်ဘာဂတ္တဝါကြီးနဲ့ပိတ်ပလိဆိုတဲ့နိုင်ငံတွေမှာမကြမ်းမှာမှာဖြစ် ကိုယ်ရောဤဆုံးကမကြွနိုင်ဘူးနိုင်ငံတွေမှာယောဂါတွေဖြစ်လို့မထနိုင်ဘူး
Abadigo dukido balangila no. Abadigo sa. The Golo Najin can care for me, the Balagina no, a gentan name a gongshin. Elu gentan name a gongshin, doki that say doka yami lechen, yes, of Yabur and Job Abido. Yoga geni minyan mi. Holy Bussin couldn't buy geni the album, yes, of Yang, a holy time ever. Bussin the good Najing and he shimagar by Sitausiam, no, when the yoga in Yabu did, no. ကဲမြတ်စွာဘုရားကိုယ်တိုင်လည်းပဲသွေးနေသားပဲဘုရားကိုယ်တော်များလည်းပဲဒီယုတ်ဒီခန္ဓာဒီယုတ်ဒီခန္ဓာလို့ဆိုတဲ့ချိန်မှာမြတ်စွာဘုရားမှာရရှိထားတဲ့ယုတ်ခန္ဓာကိုယ်ကပါရမီပုံရိပ်အမှတ်တဆိတ်တွေနဲ့ဆိုတော့တာမန်ပုဂ္ဂိုလ်ဒီခန္ဓာနဲ့တော့မတူဘူးပေါ့နော်အာမေန်သို့သောခန္ဓာဆိုတာမြည်သည့်ခန္ဓာပဲဖြစ်ဖြစ်ယောဂဝိရဏနဲ့မကင်းနိုင်ပါဘူး သတိဆိုတာနဲ့မကင်းဘူးဆိုရင်စရာဆိုတာနဲ့လည်းမကင်းဘူး၊ဗျာဒိဆိုတာနဲ့မကင်းဘူး၊မရဏဆိုတာနဲ့မကင်းဘူး။သို့သော်မြတ်စွာဘုရားရဲ့ယုတ်ခန္ဓာကိုယ်မှာထူးခြားတာကတော့ပါရမီပုံရိပ်အမှတ်တဆိတ်တွေပါနေတယ်။ပါရမီပုံရိပ်အမှတ်တဆိတ်32နှစ်မျိုးတဲ့လက္ခဏာ၃မျိုးလို့ပြတာတော့ဆုံးလာပါပြီ။အဲ့ဒါကိုစာပေမှာမဟာပုရိသလက္ခဏာ ကြံပြတ်တို့ရဲ့လက္ခဏာ32မျိုးလို့စကြာမြင်ဖြစ်စေ၊ဖျားနောင်ဖြစ်စေ၊နောက်ဆုံးပစ္စည်းဘဝိကဖျားနောင်ဖျားဖြစ်မဲ့ဘဝဆိုလို့ရှင်အဲ့ဒီပါဠိခုံရိပ်အမှတ်တဆိတ်လက္ခဏာတွေဟာထင်ထင်ရှားရှားပေါ်လာ။ဘာဖြစ်လို့ပေါ်လာတော့ဆိုတော့ကိုယ်တိုင်လုပ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကအမှတ်တဆိတ်ခန့်နေပေးလိုက်တာပဲ။မှန်ပါဗျာ။ဒါမှမဟုတ်ကိုယ်တွေတော့ တမျိုးစီတမျိုးစီတော့တွေ့ကောင်းတွေ့မယ်32မျိုးလုံးပြီးပြီးပြင်းပြင်းတွေ့ဖို့ဆိုတာတော့ဘုရားအောင်းနဲ့စัจ္ဇမင်းမှာတွေ့နိုင်တယ်။အဲဘုရားအောင်းနဲ့စัจ္ဇမင်းတောင်မှာပဲစัจ္ဇမင်းမှာပါရေဆိုယုံနည်းပဲပါတာသိပြီးတော့ဘုရားအောင်းလို့ပြီးပြင်းပြင်းမဖြစ်ဘူးတဲ့။ဘုရားအောင်းနေကြတော့ပို့ပြီးတော့ပြင်းပြင်းတယ်။ဒါကြောင့်မလို့အဲ့ဒီပါရမီပုံရိပ်အမှတ်တဆိတ်32မျိုးကိုကြည့်ပြီးတော့အ
ตั้วเมนั่นน่ะณตวยเด้ไปสิเดลูกวานนี่สัจจะไม่ขึ้นเลยตาสนะบ้างวินล็อกกี้ซีเซนนี่ก็ซ้นพาพี่တော့เยเตยันยะหันปิ่มเลยဆိုလို့ရှင်ဖျားဖြစ်မယ်လို့ဒီလိုနှစ်မျိုးဟောကြတယ်ဒါဟုတ်ဖျားလောင်းလေးဝေးခွာလာတဲ့အချိန်တုန်းကပုံတော်တွေကိုတုဒ္ဒရဏမီဒီယာကြီးကစင်ခေါ်ပြီးတော့ ပြာလောင်းလေးရဲ့ကြိုင်လက္ခဏာတွေကိုဖတ်စီပြီးတော့အနာဂတ်ခေါ်စရံကိုဖော်ပြစေတယ်အဲ့ဒါလိုဖော်ပြတဲ့အခါမှာပုံနှတ်ရှိရောက်တဲ့ကပုံနှတ်ကြီးခေါ်ရောက်တော့အဲ့ဒီပါရမီပုံရိပ်အမှတ်တရစိတ်တွေကိုကြည့်ပြီးတော့ဒီကလေးရဲ့အနာဂတ်ဒွေးရေဝခတိရောနှစ်ခုပဲရှိတယ်သူသွားမဲ့ စัจจမင်းရဲ့လက်ဖြစ်မဲ့သုံးဘုံလောကထွတ်ထားရှင်တော်ဘုရားရဲ့လက်ဖြစ်နေတယ်လို့လက်နှစ်ချောင်းထောင်ပြီးတော့ဒီငလန်းပဲရှိတယ်လို့ဒီလိုဟောကြတယ်သူတို့ထဲမှာထူးခဲ့တဲ့ပါရမီရှင်ဖြစ်တဲ့ကုဋေညမထေရကြီးရဲ့အလောင်းကုဋေညပုံနာငယ်လေးကတော့ကြည့်လိုက်ကြည့်လိုက်တဲ့အခါကျတော့စัจจမင်းရဲ့လက္ခဏာနဲ့ဘုရားလောင်းရဲ့လက္ခဏာနဲ့ထူးခြားချက်ကဘာလို့ဆိုရင် ဘုရားရောင်းရဲ့လက္ခဏာကပို့ပြီးတော့ပြည်ပြင်တယ်တဲ့စัจจမင်းရဲ့ပါဠိဘုံရိပ်အမှတ်တရစိတ်ကသိပြီးမပြီးပြင်ဘူးအဲ့ဒီပြည်ပြင်မှုမပြီးပြင်မှုအထူးခြားချက်ကိုအဲ့ဒီပုံနာလေးကတတိထားမိသည့်အတွက်ကြောင့်လက်ညှိုးတစ်ချောင်းနဲ့ထောင်တဲ့ဆုံးပေါ်လားမှန်ပါဗျာအေးစัจจမင်းမဖြစ်ပါဘူးဘုရားပဲဖြစ်ပါသေးကြပါတယ်လို့ဒီလိုဟောခဲ့တာနော်မှန်ပါဗျာပညာရချင်းကွာသွားတယ်ပေါ့ အဲအဲ့လိုပုံရိပ်တွေထင်းလာတဲ့ဗုဒ္ဓရဲ့ဒီယုတ်ခန္ဓာကိုယ်ကြီးဟာလည်းပဲစရာဆိုတာလည်းမလွတ်နိုင်ဘူး၊ဗျာဒိဆိုတာလည်းမလွတ်နိုင်ဘူး၊မရဏဆိုတာလည်းမလွတ်နိုင်ဘူး။ယုတ်ခန္ဓာမှန်တယ်လေ၊ဘုဒ္ဓခန္ဓာပဲဖြစ်ဖြစ်ဒီခုခုနဲ့တော့ဒီပျက်စီးဆုံးရှုံးမှုဆိုတာနာလာကြီးပဲနော်။မှန်ပါဗျာ။အေးဒီလိုပဲမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကိုယ်တော်တိုင်
မကြမ်းမှာဖြစ်တဲ့အဲ့ဒီအချိန်မှာဆရာစီဝကကြီးခေါ်ပြီးဆေးကုတယ်လို့မပါဘူးရှင်သာရိပုတ္တရာရဲ့ညီတော်ဖြစ်တဲ့စုံဒဆိုတဲ့ယဟန်ကိုမြတ်စွာဘုရားကစုံဒငါဟောထားတဲ့ဘုရင်တုတ်ဒီရရနာရပါတယ်ဘုရားကေရွတ်စမ်းမဆိုပြီးတော့ဘုရင်တုတ်ရွတ်ခိုင်းပြီးမြတ်စွာဘုရားကနားထောင်ယေရှုဘုရားကဘုရင်တို့နိုင်ရင်နိုင်ရင်နဲ့ယေရှုဘုရားတဏ္ဍာမှာဆွဲကပ်နေတဲ့ယောဂဝိရဏကလုံးဝပျောက်သွားတယ်။ Psychotherapy နိနေကုတ္တလို့ခေါ်တယ်။ဟုတ်ကဲ့။နောက်တစ်ခုကရှိသေးတယ်။ဘုန်းကြီးတို့အင်္ဂုတ္တရနိကေမှာတတကနိဗ္ဗာန်မှာဂိရိမန္တသုတ်ဆိုတာရှိတယ်။ကိရိမန္တနာဆိုတာညာတော်တော်ရဲ့အမည်ပဲတနေ့တော့အဲ့ဒီကိရိမန္တနာဆိုရဲ့ကိုတော်ဟာအတော့ကိုမကြမ်းမမှဖြစ်နေမကောင်းခံမနာဖြစ်မကြမ်းမမှဖြစ်မကြမ်းမမှဖြစ်တော့ရှင်နာရမထေရကမြတ်စွာဘုရားထံချင်းကပြီးတော့ရှင်ပြရတဲ့ကိရိမန္တကိုတော်ဟာအတော်မကြမ်းမမှဖြစ်နေတယ်တဲ့သူကနားငယ်ညာတဲ့အနေနဲ့ကြွားရောက်ပြီးချင်းမြောက်ပါအောင်။ယေရှုဘုရားကဒီနေမကောင်းထိုင်နေတာလေပုံကိုယ်ကြီးဆိုလို့ရှိရင်ကိုယ်တိုင်သွားပြီးမေး။ကိုယ်တိုင်သွားပြီးတော့မေးနေရှိတယ်။မျက်ကွယ်ပြုတ်မတောင်းဘူး။ငါခရားပဲဆိုပြီးတော့ဘယ်သူမှဆိုင်မနေဘူးနော်။မှန်ပါပါဗျာ။နေမကောင်းတဲ့ပုံကိုယ်ကြီးသွားမေးတယ်အားပေးစကားပြောတယ်။ဒီအားပေးစကားပြောတာဆိုတာကောင်ကစိုက်ကောသာရပေးစွဲ။တော်ပြီဘုရားကအားပေးစကားပြောနေရှင်။လုတ်တဲ့လုတ်တတ်တာဆိုကိုယ်တိုင်လုတ်ပြီးပုတိကတ္တတိတ်တာဒီကိုယ်လုံးအနာယောဂါတွေထားပြီးတော့ဒီကိုယ်လုံးပုတ်ပြီးပြီးနေတဲ့ကိုတော်တော်မှမြတ်စွာဘုရားသခင်ကိုတော်မြတ်ကဘယ်သူမှလုတ်မပေးတဲ့သူကိုယ်တိုင်သွားလုတ်ပြီးလို့တခါတော့အားလုံးလည်းဘုရားဘာသာဝင်တွေကြားပူကြတယ်ဒီဇာလန်တွေနော်မှန်ပါပါဘုရားပုတိကတ္တတိတ်တာတဲ့သူ့ဘဝကတော့တိတ်တာပါပဲခန္ဓာကိုယ်မှာအနာရင်ကနေရာကအနှံ့ပေါက်ပြီးတော့ဒီလိုလိုပြီးပုတ်ပြီးနန်းနေလို့ပုတိကတ္တလို့ခေါ်တာပုတိဆိုတာပုတ်နေတဲ့ကတ္တခန္ဓာကိုယ်ရှိလို့တိပ္ပယ်ရတယ်အေးသူခန္ဓာကိုယ်ကအနာနာမကတ်နိုင်တော့ပြီးပုတ်နဲ့အနာညီစော်လေးနန်းပြီးတော့နေတာမြတ်စွာဘုရားကိုယ်တိုင်သွားပြီးတော့ယောဂဝေဒနာတွေစေကျော်ပြီးတော့တန့်စင်ပေးပြီးတရားဓမ္မဟောပြောပေးတာအဲ့ဒါမှကောင်းတဲ့အစဉ်အမှန်တစ်ခုပဲနော်မှန်ပါပါဘုရားအေးမြန်မာနိုင်ငံကဘုရားဗဒနိုင်ငံဘုရားဗဒနိုင်ငံဆိုဘုသဘောနဲ့ကိုဆိုင်ရဆိုင်ရပုဂ္ဂိုလ်တွေဥပစေုံတဲ့လူဒုတိယမကြမ်းမမှဖြစ်လာပြီဆိုရင်ဘုန်းကြီးတွေပြင်ပြီးပရိယွတ်ထားလို့ပရိနာရလို့ဒီလိုလုပ်တယ်သို့တော့ဗမာပြည်မှာနှမျိုးချုပ်နေရတချို့ကငါ့ကိုခေါင်းကြီးတွေပြင်ပြီးပရိယွတ်တာငါမထင်တော့လို့ရွတ်တယ်ဆိုပြီးတော့ပိုးစိတ်ဆင်းရဲသွားတဲ့လူကရှိသေးတယ်နော်မှန်ပါပါဘုရားကြားဘူးလားပြောတာမှန်ပါပါသူကိုယ်တိုင်ကိုယ်ကလည်းတရားနာခြင်းလို့ပြင်ပြီးတော့ရွတ်တာဆိုလို့ရှိရင်တော့ဒါ psychotherapy ပဲနော်မှန်ပါပါတရားနာခြင်းလို့တရားနာခြင်းလို့ဒါကဒီယောဂဝိရဏဆိုတာကုသလို့ရတဲ့ယောဂရှိတယ်လို့ကုသလို့မရတဲ့ယောဂလည်းရှိတယ်။ကြောက်ရမယ်လို့ဘသူမှအမှတ်ခံချက်မပေးနိုင်ဘူးဒါ။ယောဂအခြေအနေကြည့်ပြီးတော့ကြောက်ရမယ်လို့အမှတ်ခံချက်မပေးနိုင်ဘူး။သို့တော့စိတ်သက်သာမှုယောဂသက်သာမှုကိုရမရစေရမှာပေါ့။ဒီလိုတော့ရှိတယ်။အချိုးရှိရတယ်။ဒါကိုဆေးရုံတွေမှာဆိုလို့ရှိရင်နိုင်ငံရာတချို့နိုင်ငံတွေမှာသူကဘာသာဆိုင်ရာပုဂ္ဂိုလ်တွေကိုခန့်ထားဘာသာဆိုင်ရာပုဂ္ဂိုလ်တွေကိုခန့်ထားဒီဘုရားဘာသာဆိုရင်ဘုရားဘာသာဘုန်းကြီးတွေခန့်ထားခရစ်ယာန်ဆိုခရစ်ယာန်ဘုန်းကြီးတွေခန့်ထားမွတ်စလင်ဆိုမွတ်စလင်ဆိုင်ရာတရားဟောဆရာတွေခန့်ထားဆေးရုံတွေမှာမကြမ်းမမှာဖြစ်လာတဲ့ပုဂ္ဂိုလ်ခုလို့မရတော့ဘူးဆိုတဲ့ပုဂ္ဂိုလ်တွေသူကများသောအားဖြင့်လုပ်တယ်။သွားပြီးတော့တရားဟောပြရတဲ့အလုပ်ခိုင်ထားတာပဲရှိတယ်။ခုတချို့နိုင်ငံတွေမှာအဲ့ဒါလုပ်နေပြီပေါ့နော်။အဲ
ဲ့ဘုရားပြည်မှာလည်းဒါမျိုးကတော့ရှိတဲ့နပေါ့ဒါတော့ဘုရားဗုဒ္ဓဝင်တွေကကိုယ့်ဘာကိုလုပ်ကြည့်ကြတာတွေရှိပါတယ်ကိုယ့်ဘာကိုဘုန်းကြီးတွေပြင်တရားနာဒါတို့အဲ့ဒီလိုများဆိုရင်ကိုယ့်ဘာကိုမထင်လို့ဆိုသရဏဂုံတင်တာရှိသေးတယ်နော်ဘယ်လိုလဲဒီကိုစိတ်ကရေးရတဲ့ပတ်သက်ပြီးစိုက်ကိုသရပီဆိုတာတော့ဖြစ်တယ်ပေါ့သူရဲ့စိတ်နေစိတ်ထားအနေနဲ့အရေးကြီးတယ်အာပိစကားပြောကြရမယ်အာပိစကားပြောကြလို့စိတ်အားတွေတက်လာပြီဆိုလို့ရှိရင်ယောဂဝိညာဉ်ကကျူရီဘောဆိုလို့ရှိရင်ပြောက်သွားမှာအင်ကျူရီဘောဆိုရင်တော့မပြောက်တော့ဘူးဒါဟုတ်ဘုရားကုလည်းပြောက်မှာမဟုတ်ဘူးအင်ကျူရီဘောကုလမရတဲ့ယောဂကြပဲပြုရမယ်တာနော်အေးကုလမရတဲ့ယောဂဖြစ်အောင်စိတ်ချမ်းသာမှုရသွားလို့ရှိရင်အများကြီးကျိုးရှိသွားမယ်ဘဝမှာအများကြီးကျိုးရှိသွားမယ်အေးဂိရိမန္တကိုတော့နေမကောင်းထင်မှသာဖြစ်နေတော့မြတ်စွာဘုရားကအာလန္ဒာတဲ့အဲ့ဒီချိန်မှာမြတ်စွာဘုရားလိုက်မတော်ဘူးလိုက်သွားတာအကြောင်းတော်ရှိစာထဲမှာတော့ဘာကြောင့်လိုက်မတော်တာမပါဘူးအာလန္ဒာတဲ့ဟောဒီတင်ညာ၁၀ပါးတရားကိုဂိရိမန္တကိုတော့တော့ခေါ်လိုက်တဲ့ဘုရားကသင်ပေးလိုက်တဲ့ရှင်အာလန္ဒာပညာ၁၀ပါးတရားကိုပညာ၁၀ပါးဆိုတာအနိစ္စပညာမပြဲဘူးဆိုတဲ့အမှတ်ပညာဘွားပုံဘွားနီးရသော်ပြန်သင်ပေးလိုက်တယ်အနတ္တပညာအတ္တမဟုတ်ဘူးခံရတဲ့အရာတစ်ခုမှကိုယ်ပိုင်တဲ့အရာတစ်ခုမှမရှိဘူးဆိုတာနဲ့ပတ်သက်ပြီးရသော်ပြန်ကအနတ္တပညာကိုလည်းဟောပေးလိုက်တယ်အတုပပညာခန္ဓာကိုယ်ကြီးကမတည့်မတည့်ရွံစွဲဖြစ်တယ်ဆိုတဲ့အရာကိုလည်းမြတ်စွာဘုရားသင်ပေးလိုက်တယ်။အာတိနဝတင်ညာခန္ဓာကိုယ်မှာယောဂဝေဒနာတွေဆိုတာသဘာဝပဲ။သဘာဝတရားစဉ်စားတတ်အောင်လို့အဲ့ဒီအာတိနဝတင်ညာကိုလည်းသင်ချပေးလိုက်တယ်။မဟာနတင်ညာမကောင်းတဲ့အတွေးတွေလူစရာဒီဟိုအတွေးကမကောင်းတဲ့အတွေးတွေတွေးတတ်တယ်။ဆိုပါလို့ကောင်းတဲ့အာယုန်နဲ့တွေးလို့ရှိရင်ခံစားခြင်းနဲ့အတွေးတွေတွေးတယ်မကောင်းတဲ့အာယုန်နဲ့တွေးရင်မုန်းကြီးတဲ့အတွေးတွေတွေးတယ်ဟုတ်ကဲ့အဲ့ဒီအတွေးတွေကိုမကောင်းတဲ့အတွေးအပြစ်ရှိတဲ့အတွေးတွေကိုလက်မခံဘူးဆိုပြီးတော့မြတ်စွာဘုရားအပြစ်ရှိတဲ့တွေးနဲ့အပြစ်မရှိတဲ့အတွေးခွဲခြားပြီးတော့အဲ့ဒီမှာပဟာနတင်ညာဆိုတာကိုလည်းဟောပြီးနောက်တစ်ခုဝိရာကတင်ညာဘဝကြီးတစ်ခုပေါ်မှာတတ်မဲ့ခုကိန်းဖို့นิโรธตัญญาบวชีบ่อมาทุกข์ฤฉุบซ้องหมดสุราฤเอริอมัตตัญญาฤโหละเมษอพยาก็ตินจาပြီးတော့ไปไล่ได้แล้วตัปโลกิอนัตภิรตตัญญาโลกายีตะคุลงอ่ะเปาะเสียสุราไม่ရှိหรอกตะเกซินซาจีนเปาะเสียไม่ရှိกูสุเรอมัตตัญญาโหยอกอบวชบวชีโหตินไปไล่ได้แล้วตุตัปตินคาฤตุอนิสสตัญญาတင်္ခါရအလုံးဘာမှမမောစရာမရှိဘူးဆိုတဲ့ဉာဏ်ထားကိုလည်းသင်ပေးလိုက်တယ်။နောက်ဆုံးကျတော့အာနာပါနသတိဆိုတာထည့်ပြီးဟောပေးလိုက်တော့။တင်ညာနေတဲ့ကတော့၉ပါး။အာနာပါနသတိနဲ့ဟောလိုက်တဲ့အခါကျတော့၁၀ခု။သို့ပေမဲ့တင်ညာ၁၀ပါးလို့ညာတာကိုကြည့်ပြီးဒီလိုခေါ်တယ်နော်။မှန်ပါဗျာ။အဲ့ဒီဂိရိမန္တယဟန်ဒီဘောင်းတိုင်းမှာဖြစ်နေတဲ့အချိန်မှာယသောပြာကအာနန္ဒာခရီးတင်ညာဆယ်ပါကမထန်တရားကိုတောပြီးတော့ခေါ်လိုက်ခေါ်လိုက်လို့ရှင်တရားနာပြီးတာနဲ့တကယ်နဲ့ဂိရိမန္တယဟန်ဒီကောင်းသွားလိမ့်မယ်ကျမ်းမှာပါလိမ့်မယ်ဂိရိမန္တယဟန်ကဒီတရားတွေနာရင်နာရင်နဲ့သူ့စိတ်ကလေးကချိန်နှက်ပြီးတော့ဒီကောင်းသွားလိမ့်မယ်မြတ်စွာဘုရားကဲမြတ်စွာဘုရားမရှိတဲ့အတိုင်းပဲရှင်နန္ဒမထေရမြတ်ကအဲ့ဒီကိရိဝန္ဒယဟန်စီကိုသွားပြီးတင်ညာဆယ်ပါးတရားကိုအသေးစိတ်သွားဟောကြားလိုက်တာကိရိဝန္ဒနာနိုင်နိုင်နဲ့တရားအလဲဆုံးရောသူတဏှာရှိတဲ့ယောဂဝိရဏပျောက်သွားတာပျောက်တာမှဆင်းရဲဖက်မပါဘူးတခါလဲပျောက်တာတဲ့နော်မှန်ပါဗျာတော့ကတခါလဲပျောက်သွားတယ်နောက်ထပ်မပေါ်အောင်ယောဂပျောက်သွားတယ်စေစားတဲ့အတောင်မလို့တော့ဒါလဲ psychotherapist ပဲနော် psychotherapy ပဲเอคุกิไซโคเทอราพีဆိုတာအာပိစကားပြောရင်တော့ပြောနေတာဒီလိုဓမ္မဆိုင်ပါလာမဟုတ်ဘူးเนาะ
ုခေတ်နောက်နိုင်ငံတွေတွေကဗုဒ္ဓစိုက်ကိုသရပီကိုတွေ့လို့ရှိရင်သူတို့ဘယ်တော့သဘောကျမလဲမသိဘူး။ခွန်ကြီးတို့နယ်သာလန်နိုင်ငံဗီရမသင်္တန်းနှစ်ဆက်သွားတော့ပြီးတော့ပို့ချပြီးရှိ2004ကစပြီးတော့အဲ့မှာလာတက်တဲ့เจ้าသူတွေဆိုတာတော့လာတက်တဲ့ပုံကိုယ်တွေကဆက်တီယာထရစ်တွေပါတယ်စိုက်ကိုသရပီစ်တွေပါအဲဒီလိုဆိုအပြည့်အမားဆိုတာဘုဒ္ဓစိုက်ကောလော်ဂျီကိုစိုက်ကောဖီလိုဆိုဖီဆိုပြီးတော့ဒီပြည့်အမားတရားကိုလာပြီးတော့သင်ညာအဲလမ်းတင်တဲ့အထက်မှာစိုက်ကောသာရာပစ်တို့စိုက်ကီယာထရစ်တို့သူတို့လာကြလာပြီးတဲ့အခါကျတော့သင်္ကန်းပြီးဆုံးတဲ့အခါမှာသူတို့ feedback လို့ခေါ်တယ်သူတို့ရဲ့ထင်မြင်ချက်သူတို့ရဲ့ခံစားချက်တွေ feedback ကိုရေးပြီးတော့ပေးကြတယ်ပေါ့အဲ့ဒီရေးပေးတဲ့ထဲမှာစိုက်ကောသရပစ်တို့စိုက်ကီယာထရစ်တို့ဆရာမကြီးတွေကပြောတော့ဆိုတော့အရှင်တရားဒီလာပြီးတော့ဘုရားရဲ့ဒီမှာလာပြီးသင်ကြားပေးသည့်အတွက်ကြောင့်တပည့်တော်တို့အရင်သိထားတဲ့ဆိုက်ကောလော်ဂျီရဲ့လွှဲခေါ်ပြီးပြောရမယ်ထင်ပါတယ်တဲ့ကျော်ကျော်ပေါ့ပေါ့ပြောတာတော့ဟုတ်လားမှန်ပါပါဗျဘုဒ္ဓဆိုက်ကောလော်ဂျီနဲ့တို့ဝက်စတန်ဆိုက်ကောလော်ဂျီဒီနှစ်ခုကိုပေါင်းကူပေးသည့်အတွက်ကြောင့်အရှင်မြတ်ကိုကျေးဇူးတင်ပါတယ်။အဲသူတို့ဤစနစ်တွေဟာဗုဒ္ဓဘာသာဤစနစ်နဲ့ပြန်ပြီးတော့သူတို့ညှိနှိုင်းပြီးလောရမယ်လို့ထင်ပါတယ်ဆိုတဲ့စကားသုံးလေးကိုသူတို့ထည့်ပြီးတော့ရေးထားတာကိုတွေ့ရတယ်။ Psychonara base တွေ။အဲတော့မြတ်စွာဘုရားဘုန်းကြီးတို့အဲ့တုန်းကသင်တော့အဘိဓမ္မာပဲသင်တာဒီကနေ့ဟောတဲ့တရားမျိုးကိုဟောပြလိုက်ရင်သူတို့သိသိချင်းပဲပေါ့။ဒီကနေ့ဟောတဲ့တရားမျိုးကိုမဟုတ်ဘူးအဲ့ဒီကစိတ်အကြောင်းစေတသိက်အကြောင်းယုတ်အကြောင်းလို့ဆိုတဲ့အပြီးတော့မှတရားကိုဟောပြတာပေါ့နော်အဲ့ဒါနဲ့ဒီမဲ့သူတို့ကအတော်ချိန်နှတ်သွားတယ်ကေဂီရိဘာနန္ဒယဟန်ကိုသင်ညာဆယ်ပါးကမ္မထန်တရားကိုခေါ်လိုက်တယ်ကျမ်းစာမှာမှာကြီးတဲ့ဒီဂီရိဘာနန္ဒယဟန်ကယောဂဝိရဏပျောက်ကင်းပြီးတော့သွားတယ်ဘာဖြစ်အောင်ဘယ်လိုလုပ်ပျောက်ကင်းတာလဲကျွန်တော်တို့စဉ်းစားကြရအောင်ကြာဦးတဲ့မေပတာပတာစာနာလို့စာထဲမှာရေးတယ်အရက်ထဲမှာတော့ပတာစာယီလို့ပဲနာမည်ကြားရနော်အဲ့ဒီပတာစာယီပဲခေါ်ခေါ်ပတာစာနာပဲခေါ်ခေါ်အဲ့ဒီအမျိုးသမီးဟာတောကုံမတ္တကလို့ခေါ်တယ်တောကကြောင့်ယူသွားစိတ်ကြောင့်ယူတယ်ပဲစိတ်ကြောင့်ယူလို့ရှိရင်စိတ်နဲ့ပဲပြန်ကူရမှာဒီကခုထုံးကအိုက်တိုင်းခန္ဓာကိုယ်ကြီးမှာဒီမှာလူရဲ့ခန္ဓာမှာဥဒုကြောင့်ဖြစ်တဲ့ယောဂနာအာဟာရကြောင့်ဖြစ်တဲ့ယောဂနာစိတ်ကြောင့်ဖြစ်တဲ့ယောဂနာကံကြောင့်ဖြစ်တဲ့ယောဂနာအဲ့ဒီထဲမှာအနေနဲ့မတက်လို့ဖြစ်တဲ့ယောဂနာဟောယောဂန်ကြီးကအမျိုးမျိုးရှိတယ်အဲ့ဒီယောဂအမျိုးမျိုးတွေမှာအနေထိုင်မတတ်လို့ဖြစ်တဲ့ယောဂကအနေထိုင်ဆင်ရင်ပေါ့ဥဒုကြောင့်ဖြစ်တဲ့ယောဂကတော့ဥဒုကိုပြင်ပေးပေါ့အာဟာရကြောင့်ဖြစ်တဲ့ယောဂကတော့အာဟာရကိုပြင်ပေးရမယ်ဒါတုကုထုံးတဲ့လူပဲဒါကတိဖို့ပဲလို့ရတယ်နော်ကံကြောင့်ဖြစ်တဲ့ယောဂကတော့ကံနဲ့ကုစားစိတ်ကြောင့်ဖြစ်တဲ့ယောဂကတော့စိတ်နဲ့ပဲပြန်ကုစားစိတ်နဲ့ပြန်ခုစားတော့စိတ်ကနဲ့စိတ်နဲ့ကံဆိုတာကတော့စွမ်းအားကြီးမားတဲ့အရာနှစ်ခုပဲဥဒုလိုအာဟာရတော့လည်းပဲစွမ်းအားကြီးမားတဲ့အရာတွေပါပဲသို့သောစိတ်စွမ်းအားနဲ့ကံစွမ်းအားကပိုပြီးတော့ကြီးမားချက်မြက်တယ်လို့ပြောရတယ်အဲ့ဒီပတ္တာစာရဟာတောကုံဘတ်တကလမ်းမှာမိခွားကနေမှဒုဒုက္ခကိုစဉ်းစားပြီးတော့ကိုယ်ကိုယ်တိုင်ခံစားကြည့်လိုက်ပေါ့နော်ခုခေတ်ပြောတယ်လို့ခံစားကြည့်ထားတယ်ဆိုတာတကယ်ခံစားကြည့်သလားတော့မသိဘူးကိုယ့်ဘာကိုခံစားကြည့်ပဒါစာရီနေရာကိုကိုယ်ကဇက်ဆောင်လုပ်ပြီးတော့ခံစားကြည့်သယုတ်ဆောင်ကြည့်ပေါ့တော်တယ်မှာမိခွားမလူနာတယ်မိုးရရတာရွာတယ်ဒုက္ခတွေကြီးကြဲရောက်နေတယ်ချင်းရှာတယ်ယောက်ျားတို့တဲ့လူကအကြအာကိုလာရင်ကလေးပေါက်စားတွေပါလာသေးတယ်။ဩမွေးရဲမှာသွားပြီးတော့ချင်းရှာချင်းချိုးနဲ့လမ်းမှာမွေးကြိုက်လို့ကတည်းရောအဲ့ငါနေမယ်။
ကတူတယောက်ချက်ကြံတော့မိုးတွေကလည်းကြွားလို့ကလေးလေးကိုအဲ့ဒါမိုးကိုကိုယ်ကမိုးရွှဲပါနေကလေးလေးမိုးမရွှဲပါနေလဲဆိုပြီးတော့ကလေးလေးပေါ်မှာဟောတာလေးပဲထောက်ပြီးတော့တညာလုံးကလေးလေးကိုအမိုးမော့ပြီးတော့ပေးထားတယ်ကျေသူဒုက္ခစဉ်းစားကြည့်တော့ကဒုက္ခကြီးကြရောအဲ့ဒါနဲ့ကလေးပေါက်စားကလေးရောတောင်းနိုင်တဲ့အရွယ်လမ်းသားကလေးတယောက်ရောကလေးလေးချီကိုကလေးလေးလက်ဆွဲပြီးတော့လာတော့ညာရွာထားတဲ့ဘိုးရဲ့အရှင်နဲ့အစိရာဝတိပြည်ကြီးရဲ့ရေတွေကတတန်တန်စီးနေအဲ့ဒီတတန်တန်စီးနေတဲ့ကြားထဲမှာဟိုကလေးလေးတစ်ဖက်ကိုသွားပြီးတော့ကိုယ်ကလေးလေးဝိပိကာကကလေးလေးကိုဘုဘကန်းသွားဖို့နှစ်ယောက်စလုံးသွားလို့မရဘူးတယောက်တည်းကိုမနေချင်းပြီးတော့ဘုဘရေစည်းကတအားတန်တော့ဘုဘကကူကလေးလေးကိုဘုဘမှာချပြီးဒီဘက်ပြန်အလာရေလကောင်တော့ရောက်တဲ့အခါကျတော့အဲ့ဒီကလေးလေးကနေတာရဲလေးဆိုတော့အပေါ်ကစွန်ကတားတဲ့ပတ်ပြီးတော့ဆင်းလာပြီးအဲ့ဒီတုတ်ချီသွားတယ်အဲ့ဒီမှာဟေးဟေးနဲ့ခြောက်ရင်းကနေဒီဘက်ကလေးကသူ့ခေါ်တယ်ထင်ပြီးရေထဲဆင်းလိုက်ပြောပါတော့ကဲသူမာချန်တော့မာချန်တော့သုံးယောက်ရှိတာဂုံပြီလေမှန်ပါဗျာကိုယ်တိုင်ခံစားပြီးတော့ကြည့်လိုက်မယ်ဆိုရင်သုံးယောက်ရှိတာဂုံသွားပြီလမ်းမှာယောက်ျားဆုံးသွားတယ်အခုရေထဲမှာကိုယ်မျက်စိအောင်မှာကလေးနှစ်ယောက်ဟာလည်းကလေးတစ်ယောက်ကရေထဲမျောသွားတယ်ကလေးတစ်ယောက်ဆုံးချီသွားတယ်ပြီးအဲ့ဒီလိုဒုက္ခဖြစ်သွားတဲ့အခါမှာအကူလေးကျန်နေသေးတယ်ဒါကြောင့်မို့လို့သူစိတ်အတင်းထားတယ်ဘာလို့ဆိုရင်အိမ်မှာအမေအဖေမောင်မေးတယောက်ချမ်းနေတယ်အားလုံးနဲ့တော့တောင်းတီးကြင်ခဲ့တယ်သူကတထေးသမီးတောင်းတီးပြင်ရောက်တဲ့တောင်းတီးပြင်ကရောက်တဲ့အခါကျတော့လမ်းမလူတယောက်တွေ့မြို့ပြင်မှာပဲရှိသေးတယ်စုံစမ်းနေပေါ့သူကလည်းအိမ်ကထွက်လာတာကြားပြီလေစုံစမ်းကြည့်တယ်ဘယ်ရက်ကွယ်ဘယ်လမ်းမှာနေတဲ့တထေးကြီးတို့တထေးကတော်တို့ပေါင်းလေးလို့နေကောင်းရလားလို့မေးတဲ့အခါကျတော့ခီးသွားပြီပုံကိုယ်လေးကဘာဖြစ်လို့မေးတာလဲမမေးချင်နဲ့ညာဒေကြီးမိုးကြီးကြာပြီတိုက်ပြိုကြလို့အဲ့ဒီတထေးကြီးရောတထေးကြီးရောတထေးရဲ့သားရောတည်တယ်ဟောက်နမနှမ်းကြီးမိဘတလူလူနဲ့အဲ့ဒါသူတို့ကိုတကြိုးနေတာကဲကြည့်တော့သူ့ဘဝမှာဘာမှမရှိတော့ကိုပြီအာကိုဆိုလို့တခုမှမရှိတော့ကဲပဒါစာရိမမယူရင်ဘယ်သူယူစရာရှိအောင်လို့เนาะမှန်ပါဗျာအဲ့ဒါတောကုံမနကတောကအကြောင်းယူထွက်သွားအကုန်ယူသွားတဲ့အခါကျတော့အဝတ်တောင်ဝဲမှမသိတော့ဘူးဘာလို့လုံးတုံးဆိုရင်အဖေမတွေ့ဘူးလားအမေမတွေ့ဘူးလားနဲ့လိုက်ပြီးတော့မေးနေသူဘာလုံးနေလဲဆိုတာသူကသူကမသိတော့ဝိတ္တဉ္ဇီလို့ခေါ်တယ်အမှတ်တရားလေးလုံးဝပျောက်သွားတယ်အယူမဘဝရောက်သွားရတယ်အဲ့ဒီအယူမဟာနဲ့မြတ်စွာဘုရားနဲ့တွေ့လို့ဟောဒီဘုရားက psychotherapy နဲ့လုပ်ပေးလိုက်တာအယူပြောက်သွားတယ်နော်မှန်ပါဗျာပြောက်ဘယ်လိုလုပ်တုံးဆိုရင်မြတ်စွာဘုရားစီမှာအခုလို့တရားပွဲမှာဝင်ချလာတယ်သူဘာလို့သူမသိတော့ဘူးရှာမှန်းနဲ့မသိဝဲလာဝဲလာပြီးတော့ဘုရားစီမှာကာပြီးဟိုလူမေးဒီလူမေးအမေးတွေ့ဘူးလားအဖေတွေ့ဘူးလားနဲ့မေးတယ်အဲ့လိုနေတဲ့အခါကျတော့အဲမိနာလူတွေကအဝကလေးတစ်ခုပြစ်ပေးတယ်ပေါ့အဲသူကတော့ဒီလိုမေးညိုင်းကနေဖရာနာရောက်တော့မြတ်စွာဘုရားကအမတန်မှကြီးမားတဲ့ကရုဏာတတ်ကိုသူစီစိတ်လွတ်ပြီးတဲ့အခါကျတော့အေးတတိထားပါတတိထားပါလို့ပြောလိုက်တဲ့အချိန်တွေမှာတတိပြန်ဝင်သွားတယ်အဲ့ဒီအချိန်ကျမှဘေးကပြစ်ပေးလိုက်တဲ့အဝကလေးကိုပတ်ပြီးတော့ဖျားရှိမှထိုင်ပြီးငိုတိုင်းအဲ့ဒီချက်မှငိုနိုင်တယ်နော်အရင်တော့ကမျက်ရည်တောင်မထွက်ဘူးရည်လိုရည်မောလိုမောနဲ့အဲ့ဒီလိုမျက်ရည်ကိုမထွက်နိုင်အောင်သူကသောကဖြစ်သွားတယ်မှန်ပါပါအဲ့တော့လောကမှာငိုနိုင်သေးတယ်ဆိုရင်လည်းတော်သေးတယ်လို့အောင်မယ်ဟုတ်တယ်လေမှန်ပါပါတချို့ဆိုပြောကြတယ်ပေါ့လားငိုချလိုက်ငိုချလိုက်တိုင်လို့ညာတယ်နော်ကဲငိုနိုင်သေးရင်တော်သေးတယ်ငိုဖို့မငိုနိုင်တော့ဘူးရည်မီဆိုရင်မလွယ်တော့ဘူးအဲ့ဒါအဲ့ဒီလိုပဒါစာရီတော့ဒုက္ခတွေရောက်ပြီးတော့ဘယ်လိုနည်းနဲ့အယူရောကပျောက်ပြီးတော့တကယ်ကိုဒိတ်တန်ဣတရေယဝီလီဆောင်ထဲမှာတော့
နံပါတ်1ဣတရေယာရူရတဲ့ဘိက္ခုနီမကြီးဖြစ်ပြီးတော့သွားလာလေ။နံပါတ်ကြီးမယ်ဆိုရင်မြတ်စွာဘုရားရဲ့ psychotherapy ဆိုတာတိတ်ပြီးတော့စွန့်ချက်တယ်လို့ပြောရမှာပဲနော်။မှန်ပါဗျာ။ဒါရင်းနဲ့ပတ်သက်ပြီးခွန်ကြီးတို့တနေ့ကကမ္ဘောဒီးယားလူမျိုးဩစတြေးလျနိုင်ငံမှာနေတဲ့ကမ္ဘောဒီးယားလူမျိုးပမောက္ခတရားသူနာမည်ကဒေါက်တာသက်သုံးနဲ့ပမာစကားလဲဆိုဒေါက်တာသက်ထွန်းလို့ဟောင်းမိတာအဲသူရေးထားဒေါက်တာသက်သုံးဆိုတဲ့ကမ္ဘောဒီးယားပမောက္ခတရားဘုန်းကြီးတို့ပြည်ပြည်ဆိုင်ရာဒီရဝရဘုရားသာသနာပြုတဲ့ကသူရောက်လာပြီးချိန်တောင်းနေတွေ့ကျင်နေဆရာတော်တွေနဲ့တွေ့ပြီးတော့သူမသိရဘူးမေးချင်တယ်ပေါ့ဘုန်းကြီးတို့ချိန်ချင်းပြေးလိုက်တဲ့အခါရောက်လာရောက်လာတဲ့အခါသူဘာတွေမေးလို့လို့ဆိုလို့ရှိရင်အခုပြောတဲ့ဘုဒ္ဓဆိုင်ကောလော်ဂျီအနေနဲ့ပတ္တာစာပြီးအယူပြောင်းသွားတာဘာကြောင့်ပြောင်းလဲသူစဉ်းစားလို့မရနောက်ရှင်မကတ္တဗာတို့ရှင်မမောက္ခလန်တို့မြတ်စွာဘုရားတို့ဘုဇင်ခုနှစ်ပါးနာတာနဲ့ယောဂပြောင်းတာဘာဖြစ်လို့ပြောင်းလဲဘယ်လိုနည်းနဲ့ဆက်သွယ်ပြီးတော့ပြောင်းလာလဲကိရိမာနန္ဒယဟံတင်ညာဆေဘာတရားနာလိုက်တာနဲ့ယောဂပြောက်သွားတယ်လို့ဆိုတယ်ဘာဖြစ်လို့ပြောက်တာလဲသူမေးတဲ့မိကောအဲ့တော့ဘုန်းကြီးကဘာဖြစ်ပေးလိုက်တယ်ဆိုလို့ရှိရင်ဒီယောဂဖြစ်နေတယ်ဆိုတဲ့နေရာမှာလို့တချို့ကစိတ်ကြောင့်ဖြစ်တာလည်းရှိပေါ့ဥဒုကြောင့်ဖြစ်တာလည်းရှိတယ်အာဟာရကြောင့်လည်းဖြစ်တာရှိတယ်အဲ့ဒီမှာယသောဗျာတို့ရှင်မမောကလန်တို့ရှင်မတတ္တပါတို့ဆိုတာတကယ်ယန္တနာကြီးတွေစိတ်ကြောင့်ဖြစ်တဲ့ယောဂတော့ဖြစ်နိုင်တယ်သူတို့ဟုတ်တယ်မဟုတ်လားသူတို့စိတ်ကယောဂဖြစ်เสียအကြောင်းမရှိဘူးသူတို့ဥဒုလိုပါတော့ကြောင့်တော့ဖြစ်နိုင်ဥဒုကြောင့်ဖြစ်တဲ့ရုပ်တွေကိုအကြောင်းပြုပြီးတော့အကြမ်းမမှဖြစ်လာအဲ့ဒါကိုဥဒုကြောင့်ဥဒုတွေပို့ပြီးတော့ပါဝါရှိတာစိတ်စိတ်တူကံတို့ကပုံပြီးပါဝါရှိတယ်မင်းချပါဝါစပူကြီးတယ်เนาะဥရောကြောင့်ယောဂဖြစ်ပြီးတော့ခန္ဓာကိုယ်ထဲမှာယောဂဖြစ်နေတယ်ယောဂဖြစ်နေတော့ဥရောကြောင့်ဖြစ်တဲ့ဆိုတော့ဥရုကိုပြင်လို့ရှိရင်ရမယ်လေဆိုဥရုကမွေးဖွားပြီးတဲ့ယောဂကြတော့ဥရုနဲ့ပြင်လို့မရသေးဘူးဟုတ်ကဲ့နောက်ထပ်မဖြစ်အောင်ကဥရုကိုပြင်လို့ရတာဥရုကြောင့်ဖြစ်လာတဲ့ယောဂကြတော့သူယောဂဖြစ်ပြီးနေပြီအဲ့ဒါကြတော့မာနဲ့ကုစားတော့စိတ်နဲ့ကုစားတာ။ယသောမြာဘုဇင်ခုနှစ်ပါးတရားကိုခေါ်လိုက်လို့ရှင်သာရှင်မောကလန်တို့ရှင်မဟာကတ္တဝါတို့ကဘုဇင်ခုနှစ်ပါးနာရင်နာရင်နဲ့ယသောမြာကတတိတံဘုဇင်ကိုခေါ်ကတ္တဝါခေါ်မောကလန်နာနဲ့ဒီလိုခေါ်လိုက်တဲ့အချိန်လေးမှာတကယ်ကိုဘုဇင်ကိုတတိယပြီးသူတို့ထဲမှာတတိဆွမ်းအားတွေတက်သမารိတံမုဇ္ဇင်္ဂောဝိရိယတံမုဇ္ဇင်္ဂောပိဋိတံမုဇ္ဇင်္ဂောပတ္တိတံမုဇ္ဇင်္ဂောဥပေက္ခတံမုဇ္ဇင်္ဂောဓာရီခေါ်လိုက်တာနဲ့မြတ်စွာဘုရားခေါ်လိုက်တဲ့တရားကိုနာရင်နာရင်နဲ့သူတို့စိတ်ထဲမှာခါတယ်ပိဋိတံမုဇ္ဇင်္ဂောဆိုပိဋိ၄ဖြစ်သွားတယ်မှန်ပါပါเนาะပတ္တိတံမုဇ္ဇင်္ဂောဆိုဒီကိုယ်လုံးငြိမ်းချမ်းသွားအဲ့ဒီလိုစိတ်ဓာတ်ရဲ့ဆွမ်းအားတွေကနာရင်နာရင်နဲ့အပြည့်အဝရလိုက်တဲ့အခါကျခုနကဥပ္ပကြောင့်ဖြစ်တဲ့ယောဂတွေပြောင်းထွက်သွားမှန်ပါဘယ်လိုပြောင်းတော့လို့ဆိုတော့စိတ်ဖြစ်တိုင်းဖြစ်တိုင်းစိတ်ဒီရုပ်တစ်ခုကိုမွေးဖွားပေးတယ်တဲ့စိတ်တစားရုပ်လို့ခေါ်တယ်မှန်ပါပါမှန်ပါပါဟုတ်လားမေတ္တာဘောနောမိုင်းဘောနောမိုင်းစိတ်ကနေပြီးတော့ကြီးလင်းအေးမြတဲ့စိတ်ကမွေးထွက်လိုက်တဲ့ရုပ်ကလေးဟာကြီးလင်းအေးမြလာပြီးမကောင်းတဲ့အရာတွေနဲ့အစားထိုးသွားခေါ်တာဥပ္ပိယောင်ဖြစ်တဲ့မကောင်းတဲ့ရုပ်တွေကိုတွန်းထုတ်လိုက်တွန်းထုတ်လိုက်တဲ့အခါကျတော့ကြီးလင်းအေးမြတဲ့စိတ်ကနေမွေးဖွားပေးလိုက်တဲ့ရုပ်လေးတွေဟာတကယ်ကိုကြီးနေအင်းမြပြီးမကောင်းတဲ့ရုပ်တွေနဲ့အစားထိုးလဲလိုက်တဲ့အခါကျကြမ်းမာသွားတာပေါ့မကြမ်းမာတဲ့ရုပ်တွေကိုကြမ်းမာတဲ့ရုပ်တွေနဲ့အစားထိုးသွားတာမကြမ်းမာတဲ့ရုပ်ကြီးထပ်တလဲလဲလာလို့မရဘူးစောစောလုံးကတော့ဥရုကြောင့်ဖြစ်တဲ့ရုပ်ကြီးဒီရုပ်တစ်ခုပြတ်သွားရင်နောက်ထပ်ဥရုကြောင့်ဖြစ်တဲ့မကောင်းတဲ့ရုပ်ကဝင်လာတယ်နောက်ထပ်မကောင်းတဲ့ရုပ်ကဝင်လာတယ်အော်စိတ်ဆွမ်းအားနဲ့ပီတိတွေပတ္တိတွေဖြစ်လိုက်တဲ့အခါကျတော့အဲ့ဒီရုပ်တွေရဲ့အင်အားမျိုးမိန်သွားပြီးတော့စိတ်ကြောင့်ဖြစ်တဲ့ရုပ်တွေကနေပြီးတော့တွန်းခေလိုက်တာကျောင်းကပြောင်းသွားတယ်
ပဒါစာရီယောင်းကပြောထားတယ်ပဲဒီတိုင်းပဲလို့မြတ်စွာဘုရားကပထမစိတ်သက်သာရရအောင်စိတ်ကိုယ်တရားပြီးလုပ်ပြီးပါလုပ်ပြီးလို့ဆိုတယ်သူကပြောတာကိုသူ့အမိသေးသွားပြီသူ့အဖေသေးသွားပြီသူ့မောင်နေသေးသွားပြီသူ့ယောက်ျားနဲ့ဆုံးသွားပြီသူ့ကလေးနှစ်ယောက်နဲ့သေးပြီဟောဒါမဲ့သူပြောနေတာဆိုတော့မြတ်စွာဘုရားကပြောတယ်အေးနေဦး မင်းမာတာအမေသေးတာလားအဖေသေးတာလားဟုတ်လားမောင်သေးတာလားသားသေးတာလားယောက်ျားသေးတာလားမိန်းကြီးလိုက်တော့ကမ္ဘာလောကမှာလူတိုင်းလူတိုင်းကဒါတွေရှိနေတာပဲဒါကကမ္မဓမ္မနိက္ခမဓမ္မမြို့တိုင်းရွာတိုင်းနေတိုင်းနိုင်ငံတိုင်းရဲ့သဘာဝကြီးပဲတယောက်တည်းသေးတာမဟုတ်ဘူးအခုလိုသေးလို့ငိုရတဲ့မျက်ရည်ဟာ ခေါင်းပင်လေတဲ့ကရေတဲ့တောင်များသေးတယ်လို့အနမတင်ကဒုသနာနဲ့တရားချလိုက်တဲ့အခါကျစိတ်ကတက်တာပါတယ်။လူစရာကအခေါ်ရလို့ရှိရင်တက်တာပဲ။ကိုတရားဝဲကြိတ်ပေးခံရတယ်။ဟုတ်တယ်မလား။မှန်ပါဗျာ။လူစရာအဲ့ဒါကြောင့်မလို့ခေါ်ရှာရတယ်။ခေါ်လေးနဲ့ဆိုလို့ရှိရင်တက်တာဒုက္ခကိုအဲ့ဒါမျက်ခံတယ်ပေါ့။ကိုတရားဝဲဆိုရင်လိတ်ခံတယ်ပေါ့။ အဲအဲ့ဒါလိုမြတ်စွာဘုရားကတဘာဝတရားကြီးလောကတစ်ခုလုံးမှာရှိတဲ့အကြောင်းအရာတွေကိုမြတ်စွာဘုရားဟောလိုက်တဲ့ကစိတ်သက်တာပါအဲဒီစိတ်သက်တာသွားတဲ့အချိန်လေးကျတော့မှတရားဓမ္မကိုဟောပြောလိုက်တော့အသိဉာဏ်တွေကရှင်းလာတဲ့အခါခုနကကဘူးနေတဲ့နှလုံးသားမှာအေးတော့မြတ်စွာဘုရားတရားနာရင်ခုနကကတော့တောကကဝေးထုတ်တဲ့ရုပ်ပဲရှိတယ်နိ ยุคละสิทธิ์ก็มวยเลยสว่าสิทธิ์ผิดๆชินสิทธิ์ก็ยุคสิทธิ์ก็ยุคกูมวยเลยสว่าสิทธิ์ผิดๆชินยุคก็ปองละจี้ดอดาผิดเนี่ยดอดากันนี่พี่ก็มวยถုတ်ไล่เนี่ยยุคอ่ะแม่ถั่วอ่ะเนาะสิทธิ์ซูละเนี่ยจะจ้อเต็นตัวไปแม่ตัวไปอ๋อถ้าสิทธิ์ซูละเอ้อละจะชัดชินมวยถုတ်ไปชัดชินมวยถုတ်ไล่ดอดากันนี่พี่มวยถုတ်ไล่อยู่ซูตัวไป အဲ့ဒါလိုပဲအခုပီတိလိုပန္နတိလိုကောင်းတဲ့စိတ်တွေကနေမွေးထွက်လိုက်တဲ့အခါကျတော့ကောင်းတဲ့ရုပ်ကလေးတွေဖြစ်လာနှလုံးလေးအေးချမ်းသွားတယ်စိတ်တည်ငြိမ်းချမ်းသွားတယ်ပူပန်တာတွေမရှိတော့ဘဲပဒါစာရိယစိတ်ကလေးငြိမ်းချမ်းသွားတဲ့အခါကျတော့သဘာဝတရားစင်စင်စဉ်းစားတတ်လာတယ်။မှန်တရားကိုသိလာတယ်ငြိမ်းချမ်းသွားတယ်တောကကြီးပြောက်သွားတယ်။တောကကြောင့်ထုတ်တဲ့ရုပ်လည်းမရှိတော့ဘူး။ရုပ်လည်းကြီ
ဒီကနေ့ရောဂါပြောင်းတယ်ဆိုတာလည်းအဲ့ဒါပဲလို့ခေါ်နေတဲ့အချိန်မှာတရားနာနောက်ကနေလိုက်ပြီးတော့ကျင့်နေတာကြည်လင်မြတ်စွာဘုရားလက်ထက်တုန်းကတရားနာရင်ဒေသနာဝန္တာနေတော့စတုရတိတိသဟာတာနေပါရသဟာတာနေအဲသောတပတ္တိဗလာတသိမကန်သူဆိုပြီးတော့လေဒေသနာအဆုံးမှာနေရှင်းတောင်းနေအောင်တော့တတ္တဝါတွေသောတပတ္တိဖြစ်ကြတယ်လို့ဒီလိုဟာမျိုးတွေခဏခဏတွေ့တယ်မဟုတ်လား အဲ့ဒါကဘယ်လိုသောတာပန်ဖြစ်တယ်ဆိုရင်တရားနာရင်တရားသဘောကိုစိုက်ရင်းကနေကိုယ်ခန္ဓာကိုယ်အာယုပြုလို့ပြီးတော့ဟုတ်တာပါလားမဟုတ်တာပါလားလို့ခန္ဓာကိုယ်နဲ့အပလိုက်လုပ်ပြီးနာနေအတွက်ကြောင့်ကျင့်မိတာဖြစ်တယ်။မှန်ပါဗျာ။တရားကျင့်နေဆိုတာနာရင်လည်းကျင့်မိတာဖြစ်သွားတယ်သိလို့ရှိရင်ဟုတ်ကဲ့လား။မှန်ပါဗျာ။ဒါညာရဲ့ကိစ္စညာရဲ့ကိစ္စဆိုတာအမှန်တမ်းမှာညာနေအတိညာဆိုတာအလ
မှာ apply လုပ်ပြီးတော့နားဖို့အရေးကြီးတယ်ပေါ့မှန်ပါဗျာအဲ့လိုနားလို့ရှင်တရားတွေမှာစိတ်ဆိုင်နေတဲ့အတွက်ကြောင့်စိတ်ကလည်းငြိမ့်တယ်ငြိမ့်နေသည့်စိတ်ကဖြစ်ပေါ်လာတဲ့ရုပ်ကလေးတွေကလည်းငြိမ့်နေတဲ့ရုပ်တွေဖြစ်လာပါငြိမ့်နေတဲ့ရုပ်တွေဖြစ်ပြီးတော့စိတ်နှလုံးမှာအေးချမ်းပြီးတော့အသိဉာဏ်တွေကဖွင့်ချိုးလာဆက်ဆံမှုကအဲ့လိုရှိတယ်ကျုပ်နဲ့နာနဲ့ဟာ mutual relations တစ်ခုနဲ့တစ်ခုအပြန်အလှန်ဆက်သွယ်ပြီးတော့နေတယ်လို့ခေါ်ရတော့အဲ့ဒါကိုရှင်းပြလိုက်တဲ့အခါကျတော့အဲ့ဒီဒေါက်တာသက်သွန်ဟာအလုံးကိုဝမ်းမြောက်ဝမ်းသာဖြည့်ပြီးတော့သူ့ကိုစာအုပ်ပြီးတော့စာအုပ်လေးလက်ဆောင်ပေးတဲ့အခါကျတော့အားရပါရစာအုပ်တွေရောလက်ရောဆွဲပြီးသူ့ကောင်းကောင်းတင်တာတွေ့ခဲ့ရတယ်မှန်ပါဗျာတိတ်ကျဉ်တ်သွားတယ်ပေါ့အဲသူရင်တော့မသိဘူးတဲ့ဒီလိုဘာဖြစ်လို့ယောဂပြောင်းမှမသိဘူးအဲဒီလိုဆက်ဆက်မှုရှိနေတယ်လို့ဆိုတာကိုရှင်းပြတယ်
जामनी द्वारा माने वे जामनी का मैं बेटा सुना तू गया फूटी रे ठीक है तू का रो तू अम्योदा ते द्वारा बेटा सारी चेता तू अम्योदा ठप्पा उंगली ये फंजिंग में ये वो ये रो अरे फ्रंफ्रंफ मा फ्रंफ्रंफ नागा फ्रंफ्रंफ म्योरे मा पापुई सुने बीए नंबर पंजी चौ अरे वो ना भी रो ट्वीट ने ခွင့်တောင်းတယ်ခွင့်တောင်းတော့အဲ့ဒါအချိန်တတ်မှတ်ပြီးတော့ပြီးတော့ညနေကျတော့ပိုင်းခြင်းလေးနဲ့ဓာတ်ပုံလေးနဲ့ရောက်လာရောက်လာပြီးတော့ညရဲ့နေတော့အဲ့ဒါကဂျာမနီရဲ့မဲ့ပဒညရဲ့လေးနဲ့လာပြီးတော့ဓာတ်ပုံလေးပြတယ်တော့အဲ့ဒါသုံးလောက်ကသူရောက်ကြဆုံးသွားတယ်သူ့ပေါ်မှာအမှန်ကောင်းတယ်ပေါ့ဒီလိုရောက်ကြမျိုးသူတို့ဆုံးဖို့ဆိုတော့လုံခဲရနေပေါ့တိတ်ကောင်းနေပါညာနဲ့ပြော ပြောပြီးတော့အဲ့ဒီမှာသူအားတယ်ဘယ်လိုမှနေလို့ထိုင်လို့မရဘူးတဲ့သူ့ကိုယ်သူတတ်တယ်ဟုတ်အချိန်ချင်းကြိုးစားမိတယ်စိတ်ကူးမိတယ်ပေါ့တတ်တယ်ချင်တယ်ဆိုတော့လည်းဘုရားလည်းမြတ်စွာဘုရားစီကနေယူပြီးတော့ဒီပါအောင်မင်းတို့ဖရန့်ဘတ်မှာလူကြီးဘယ်လောက်ရှိလဲအဲ့ဒီလူကြီးရှိတဲ့ထဲမှာအဲဂျာမနီမှာလူကြီးဘယ်လောက်ရှိလဲတနည်းတနည်းလူတွေကလည်းရောက်သေးတယ်လေ အဲ့တော့ကမ္ဘာလောကကြီးမှာလူကြီးဘယ်လောက်ရှိတယ်လဲတနည်းတနည်းဘယ်လောက်သေးတယ်လဲလို့သူ့မင်းရနေနာမည်အောင်ကြတယောက်ဖြစ်သေးတာမှမဟုတ်တာလူတွေအများကြီးသေးနေကြတာပဲလို့သူစိတ်သက်သာရအောင်ပြောပြောပြီးမဲ့လို့သူကဘာထတ်တော့လာတော့လို့ဆိုရဲတယ်ဒီယောက်ျားမျိုးကမလွယ်ဘူးအဲ့မလွယ်တာတော့ဟုတ်ပြီမင်းတရားနေပြီးတော့ငိုးနေသည့်အတွက်ကြောင့် ဘယ်လိုမှမင်းငိုးနေသည့်အတွက်ကြောင့်မင်းအစားချလို့လို့မရဘူးမင်းကိုမင်းတတ်သိတယ်နောက်ဘဝတွေ့မှာမဟုတ်ဘူးလို့ဒုက္ခရပါသာမှာလို့တွေ့နိုင်တဲ့နိလာနေရှိတယ်လို့ဆိုမယ်သူကသဘောကျမှာအဲ့ကြတော့နည်းနည်းမျက်နာလေးဆွဲလိုက်တွေ့နိုင်တဲ့နိလာရှိရင်တကယ်လားရှိတယ်လို့ဆိုမှာမင်းကုသိုလ်ကောင်းမှုလုပ်ကုသိုလ်ကောင်းမှုလုပ်ပြီးသူ့ကိုမျှဝေမျှဝေပြီးတော့မင်းဆုတောင်းဘဝစတိုင်တွေ့ပြရသေး ဒုစီမှာဆူတောင်းရတယ်ငှက်ဖြစ်ရင်တောင်တခိုင်းလဲဆိုတော့တောင်းဆူတောင်းအဲ့ဒီဆူတောင်းလေးတွေပြောပြလိုက်တာသူသိတော့ကြာသွားတယ်သဘောကြပြီးတော့အဲ့ဒီမှာတကယ်ဖြစ်နိုင်လားဖြစ်နိုင်တယ်လို့တို့မြတ်စွာဘုရားဟောတာလည်းလို့တတ္တာယေသီလယေစာဂယေပညာယေအဲ့ဒီ၄မျိုးညီတူလို့ရှိရင်ဖြစ်ရပါမှာတူတူဖြစ်နိုင်တယ် မင်းစုတောင်းနေတယ်မင်းဖြစ်ပါမင်းအဲ့ဒါကပြန်တွေးစရာလေးလိုက်ရှိတယ်တခြားအရာကောင်းမလုပ်နဲ့မင်းတတ်တယ်မင်းတို့ကမဟုတ်တော့ဘူးလို့ဆိုတော့သူကျင့်တတ်သွားပြီညကြတော့အဘိဓမ္မာသင်္ကန်းတောင်လာပြီးတော့တက်တယ်တရားနဲ့လာနာတယ်မမတန်အဲ့မှာမျက်ရည်တွေပါလိမ့်တုတ်ပြီးသွားတယ်အဲ့ဒါလည်းစိုက်ကူသရပီပဲလေမှန်ပါဗျာဒါဘုရားမြတ်စွာရဲ့တရားဓမ္မဘုရားရဲ့ဤတိုင်းပဲ လောကမှာဒီလိုတောခဖြစ်နေတဲ့ပုံစံတွေများများစွာရှိတာပဲအေးဒါကြောင့်မလို့အခုဒီကနေ့ဘာဟောကျင်တာတုံးလို့ဆိုလို့ရှိရင်အချိန်လာကုန်ကနေပြီဘောမောရရတယ်ဘောမဲ့တရားအချိန်ကကုန်တော့မှာရှိတော့ဟောမလို့ဇီဝဲလာတာကဒီယောဂပြောက်အောင်ခုစားနော် ယောဂကုသဆိတ်ဆွမ်းအောင်နကုလပိတံဒဂါကြီးနဲ့နကုလပိတံနကုလမာတာဒဂမကြီးတို့အကြောင်းသိကြတယ်အားလုံးနကုလရဲ့အမေနဲ့နကုလရဲ့အဖေသူတို့ကဘယ်မှာနေလို့ဆိုလို့ရှိရင်ဘက်ခတ်တိုင်းသူတုမာရာခီရမျိုးဆိုအဲ့ဒီမှာနေကြ ရသော်ဘုရားကအဲ့ဒီမျိုးရောက်လာပြီးတော့ဘေတကလာလို့ခေါ်တဲ့ဘေးမဲ့ပေးထားတဲ့တောအုပ်ကြီးထဲမှာတင်းတောင်းနေတယ်အဲ့ဒီအချိန်မှာနကုလပိတာလို့ဆိုတဲ့တဂါကြီးကမကြမ်းမှာဖြစ်တယ်သူသိတော့မကြီးကြသေးဘူးအရွယ်ကသိကိုယ်တဲ့အရွယ်မဟုတ်သေးဘူးဒီမကောင်းတဲ့ဘက်ဖြစ်တော့ဩနကုလမတ္တအရှင်မှာကသူကစိုက်ကိုသရဖီကိုတုံးယူ မသားစင်တိတုတ်တာနော်နကုလပိတုတုတ်လို့ခေါ်တယ်အင်္ဂုတ္တုမှာပါစက္ကနိဗ္ဗာန်အင်္ဂုတ္တု
Eddie took my ear. To the guy, he named me only there, kind of, for half your own son. None of my time, you know. Shin, Jamadu, get what be your Madeva, eh? Twenty Abbey or Madeva, and of your. Twenty Abbey theatre, I'm a gong, a twenty an theatre, I'm a gong. Yes, of Yakurang, I live in Machima, who they gay some time. So, Lorada, through six charm, of your same charm machine, of your, no? You got your other, they go on beautiful machine to her, no? They go on beautiful machine. Since they look at you to be threading with your chin, your mother. Two bomb, my mamma, who tread down gateway beers, but who never of your, no? Now, he takes a chance again, my mamma, who never could be able to go along with me each and then they look your chin up. Oh. She are only made a demand. The Kalidi who Mamashi, not you, Nagula, Madame, and my Kalidi who join my mamma who do. In all ages, I intending my mamma who do. She only made a little more made a demand. She come on when that did. She come on yet again. Even Jacan Lugman would do judging it. Ella Nakalidi to me wanted to do it. No. But ผู้บาเนี่ยนอกตะคู่ရှင်ฮะสิ้นซะไล่เลยงาตีตั้วลูกရှင်นะคู่ละมัตตาฮะน้อไอ้หนอเมียปิ๊ดตั้วมาล่ะดูสิ้นซะเลยแล้วดาละก็ปูบาเนี่ยရှင်เนี่ยจม้าเนี่ยอติซုံးเว้ยเนี่ยจม้าတို့อ่ะ 先要就比講對咪咧,我們是的鬧出了,那個喇嘛達的個嘛義啊。將到比了,不要不的啊,弄嘛冇保護了,先先先三比講三三咧。先沒事,你嘛波動到沒,好。然後不不呢,不不呢的要來,好。那不呢。哦,那個啊。你都不 ပြောပြရခါကျနောက်တစ်ခုကရှင်ကထင်ကောင်းထင်လိမ့်မယ်တဲ့ကျမဟာဒီရှင်မရှိတဲ့နောက်ကြလို့ရှင်ကိုကျင်တရားတွေနဲ့ပြေဝမှာမဟုတ်ဘူးတိလအောင်စောင့်တည်မှာမဟုတ်ဘူးသူကိုစောင့်မြင်မှာမဟုတ်ဘူးလို့အောင်းမိမှာကောင်းအောင်းမိနေတယ်တဲ့ဘာလို့ဘုရားတဲ့ကျမဒီရသော်ဘုရားရဲ့ ကြည့်မာလေဥပါတိကမာလေထဲမှာတိလအရှိဆုံးပုဂ္ဂိုလ်တွေထဲမှာကျမဆင်းရဲပါလေမယုံရင်ဘုရားသွားမေးကြည့်တယ်ဟောဒီနေရာကြတာလေးပါသေးတယ်သူကနော်မှန်ပါပါဘုရားနောက်တစ်ခုကရှင်ကအောင်းမိကောင်းအောင်းမိပြီလိမ့်မယ်တဲ့ငါတိသွားလို့ရှင်တကုလမာတာတကမာကြီးဟာတမထချင်းစင်နဲ့တမာတိစွမ်းအားတွေရတော့မှာမဟုတ်ဘူးလို့အောင်းမိကောင်းအောင်းမိလိမ့်မယ် ကျမကတမာရီစွမ်းအားထက်ထက်မြင့်မြင့်ရထားပြီလို့ဖြစ်ပါတယ်မယုံရင်ဘုရားတော်မေးကြည့်ပါဟောနောက်ဆုံးတစ်ခုပြောတာကတော့ရှင်ကအောင်းမိကောင်းအောင်းမိလိမ့်မယ်ငါတိသွားတဲ့ခါကျလို့ရှင်တကုလမန္တာတကမာကြီးဟာသာသနာမှာထောက်တည်ရလို့တက်တာရလို့သူရအောင်မှာမဟုတ်သေးဘူးလို့ထင်ကောင်းထင်လိမ့်မယ်သူပြောလိုက်တာကတော့ကျမသောတာပန်မှာအားတဲ့အဲ့ဒီချိန်တော့ကတော့ ตาตะมาเยเยวงวงเนี่ยทอดเสียยาลีตาปุ๊กกูผิดไปเลยดีเป็ดเนี่ยไม่ปูไปเนี่ยရှင်สึกชั้นๆตาตาดีดีว่าจม้ารู้ด้วยบางบ่ไม่ปูเนี่ยอ้าลงมาสึกชายาใส่มั้ยดูดิรู้ပြောไล่เนี่ยครั้งเนี่ยตะไกนี่ก้าวตัวเลยไอ้ตุ๊กตะมาตะไกนี่ก้าวตัวเลยเจ้ามายิก้าวตัวเลยเนาะ လာလာဆလာပြီးယောဂဝိရဏတွေပျောက်ပြီးတော့တကယ်လဲကျမ်းမာသွားတယ်အဲနကုလမန္တန်နကုလပိတုတုတ်တံမှာဒီတိုင်းပဲပါတယ်အင်တာလည်းပဲစိုက်ကိုတာရာပိစ်ဒီတုတ်ကဘုန်းကြီးဟောလို့ရင်းကဒီတုတ်ကလေးဟောလို့ပါမှန်ပါပါအဲ့တော့အေးတရားချက်ခင်သူတို့ရှင်ပြိဿတ်တို့ဒီနကုလမန္တန်တကမာကြီးဒီမိမိရဲ့အင်္ဂါအပေါ်မှာ အဘိစကပြောကြပြီးတော့ယောဂဝိရဏပျောက်အောင်စိတ်နဲ့ကုစားပေးတာဟာဘုရားမြတ်စွာရဲ့စာပေထဲမှာတကယ်ကိုမှတ်တမ်းရှိပါတယ်။
အဲဒါကြောင့်မလို့ဗေဒိနဲ့ပဲဖြစ်ဖြစ်ဒီတရားဓမ္မရဲ့တရားဓမ္မကိုအာယုံပြုပြီးတော့ကျင့်ရတဲ့စိတ်ဆွမ်းအားတွေမှာယောဂကိုကုစားနိုင်ပါတယ်ဒါကိုပဲဗုဒ္ဓဆက်ကိုတရားပြုလို့ခေါ်လို့ရပါတယ်ဒါကြောင့်မို့တရားချင်းငယ်သူရတဲ့ပြိဿတ်တို့ဒီဘဝတန်တရားကျုံ့လိုက်လာတဲ့အခါမှာလူတိုင်းလူတိုင်းအာယောဂဝိရဏဆိုတာဖြစ်တတ်တယ်ဖြစ်လာတဲ့အခါကျတော့ရှင် ဆေးကြီးရဲ့အာမဂိုပဲနဲ့ဟောဒီဓမ္မစွမ်းအားလေးတွေကိုလည်းအာကိုပြီးတော့ယောဂဝိရဏပျောက်ပြီးသက်ရှိကျမ်းမာစိတ်ချမ်းသာလေးလူရဲ့ဆန္ဒပြကြပါစေလို့ဘုန်းကြီးကဆုတောင်းပါတယ်အားလုံးတရားချင်ကြတို့ရဲ့ပြိဿတ်တို့ဒီဘုရားရဲ့စိုက်ကိုသရဖြူဤကိုအသုံးပြုပြီးကျမ်းမာချမ်းသာကြပါစေကုန်သတည်း သတ္တဝါများစွာသတ္တဝါများစွာသိယံကွာသိယံကွာချမ်းသာကြပါစေချမ်းသာကြပါစေသတ္တဝါများစွာသတ္တဝါများစွာသိယံကွာသိယံကွာချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါးဖြံသုံးငါး ဉာဏ်ကြပါစေဉာဏ်ကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါးဖြံသုံးငါးဖြံဉာဏ်ကြပါစေဉာဏ်ကြပါစေအရှိဇမ္မာအရှိဇမ္မာစေချမ်းသာစေချမ်းသာလူရဆန္ဒပြပါစေလူရဆန္ဒပြပါစေအရှိဇမ္မာအရှိ ဆန္ဒမေတ္တာဘုရားဆန္ဒပြပါစေဘုရားဆန္ဒပြပါစေပုဏ္ဏံကဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရံတိတံဤတံပဝါယံတုဒုက္ခလကမေတ္တာပုံနေတုသင်္ကမစုပေါင်းဖို့အမေတ္တာတဟု ရောင်ယူပဝင်းဝေလာမြင့်မြင့်ရောင်ရင်ရှယ်ယုံပေါင်းဆောင်ရခြင်းကြောင့်ဒါဝိသံကျင့်မဲ့ဥဒုံလုံးဆုံးများစွာသတ္တဝါတို့ဤမနောတရတိမြင့်မြတ်ဖြူစဉ်အေးကြည်လင်းသည့်ရေစင်ကြည်တင်စေနှလုံးပြူသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်တော်ဝရအိမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတွေသောကုမုဒ္ဒရာကြပါနို့သည် ဟောလန္ဒဝန္ဒာရှင်မြူဝမုံတူလည်းကြည်လူဝဲကြုံဖူးကွင်းကြကုန်သည်ဖြစ်သူကဏ္ဍကလေအောင်လေးတဲ့ရောရှဲသင်ပြန်ပီတိတိဟူသောယနန်တို့သည်ဘဝယန္တုကောင်းစွာမဲ့သွေးချိန်တိုင်းလေးနေကြပါစေကုန်သတည်း